ကျေးဇူးတော်ရှင်ဆရာတော်ရှင်လင်းမြတ်ကြီးဖျာယနေ့ညသာသနာတော်နှစ်2566နှစ်ကောဇာတက္ကရာ1384ခုနှစ်တဘူရဲလာပြေကျော်9ရက်2023ခုနှစ်ဖေဖော်ဝါရီလ13ရက်တနင်္လာနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောခိတဒူပိုင်းနေတော်တိုးခင်ခင်တာမောင်ခန့်စော်ဟဲမိသားစုရန်ကုန်မြို့နေဥစီသူအောင်ဒေါက်တာအေးနန္ဒာဝင်းတာမောင်ဖုံးထက်မြတ်တမီမထိတ်သာစီသူမိသားစုထိုင်းနိုင်ငံရောက်မတ္တမေကျော်မိသားစုမော်ဘီမြို့နေဥတီအာဝင်ဒေါ်တီတာအေးမိသားစုလန်ဒန်မြို့နေမိဘများအားရည်စု၍ဒေါက်တာသိန်းစောဒေါက်တာတန်တန်ဝင်းမိသားစုလန်ဒန်မြို့နေမိဘများအမှုထားရည်စု၍ဦးအောင်ကျော်နိုင်ဒေါက်တာလဲလဲခိုင်မိသားစုဦးမျိုးမင်းလက်ဒေါ်မျိုးချောစုမိသားစုအားအမှုထား၍သားတပည့်ကိုဝေရန်မင်းထက်မကြည်ပြဖြိုးကျော်တမီမဟေမန်မင်းထမိသားစုကိုပြည့်ဖြိုးမောင်မခင်ထားနွယ်ตาမောင်ပြည့်စုံအောင်မိသားစုကိုပြည့်ဖြိုးမောင်ဤမွေးနေ့အလူမຫນွေဥခင်ဤမွေးနေ့အလူပြည့်စုပေါင်းဆင်ရင်ကျင်းပပြုလာသောအွန်လိုင်းဓမ္မတပင်နှင့်ဆက်လျင်၍ကျေးဇူးတော်ရှင်ဖမောခကျုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါရန်ဖျားတွေ့တော်ခြေတော်ဆုံးခ၍ယုတိစွာလျှောက်ထားအပ်ပါသည်ဗျာ1384ခုနှစ်တိုးရလာပြီကျော်9ရက်2023ခုနှစ်ဖေဖော်ဝါရီလ23ရက်တနင်္လာနေ့၌အွန်လိုင်းမှာဟောကြားတော်ပိဋကတော်လာတရားမင်းအကြောင်းအပိုင်းတတရားဒေသနာတော်တန်ယုတ်တနိကေတို့ခေါ်တဲ့နိကေ9ရက်ထဲမှာတခုပါဝင်ဖြစ်တဲ့တန်ယုတ်တနိကေကျမ်းမှာတကတန်ယုတ်တန်ယုတ်တဆိုတာပတ်သက်တဲ့အကြောင်းအရာတကတန်ယုတ်စွာတရားမင်းနဲ့ပတ်သက်တဲ့အကြောင်းသုတ်ပေါင်း25သုံးရှိတယ်။တရားမင်းရဲ့ထုတ်ပတ္တိပြောတာကြီးမဟုတ်ဘူးဒီထဲမှာမြတ်စွာဘုရားဟောလို့တာကတရားသဘောတွေကိုဟောလို့တာဖြစ်တယ်။နော်။ဟိုစတိုရီစတိုရီပြောတာမဟုတ်အဓိကစတိုရီကအဓိကမဟုတ်ပဲနဲ့တရားမင်းဆိုတဲ့ပုဂ္ဂိုလ်ဟာယမလူမျိုးတွေလည်းတရားအကြောင်းပြောကြဆိုကြအတိကေမဟုတ်ပဲနဲ့ history ကပေါ့နော်ဒီပုံမြင်တွေကဟာမဟုတ်ပဲနဲ့တကယ်တရှိပုဂ္ဂိုလ်တူရဲ့အကြောင်းဆိုတဲ့အဓိပ္ပာယ်ပဲတော့နတ်ဆိုတော့လူသားတိုင်းကတွေ့နိုင်တဲ့အနေထားမရှိသည့်အတွက်ကြောင့်နတ်ရှိတယ်မရှိဘူးဆိုတာတော့အငင်းဘွားကြောင့်မှာပဲပေါ့သို့သောလောကမှာကံတွေကမျိုးစုံရှိသည့်အတွက်ကြောင့်တရားတွေလည်းမျိုးစုံရှိတယ်တရားတွေဖြစ်တဲ့ပုံတွေတောင်မှပဲ31ပုံဆိုကံကိုအကြောင်းပြုပြီးတော့တရားတွေမျိုးမျိုးဘုံဌာနတွေမျိုးမျိုးအဲ့ဒီမျိုးမျိုးတွေမှာတောင်တပုံးနေတရဝရီဟာတူညီတာမှမဟုတ်တာဥပမာတိရိစ္ဆာန်ဘုံဆိုလို့ရှင်ကြည့်လိုက်လေတိရိစ္ဆာန်ဟာမျိုးစားဘောမလောက်စွာရည်တွဲဖို့တော်တော်ခက်တယ်ကုံးတရဝရည်တရဝနော်တိရိစ္ဆာန်မျိုးတွေစုံနေကြတာစုံတာပဲကုံးတရဝတွေကွာโอ้มัดดันติหมดตลอดไข่หลอกออกเมียเลยบ่อกုံลงตีบ่เมียขัดเดชีตระวาแล้วแหละอกုံลงตีบ่สว่าขัดเดอ๋อตริษันปู่นี่แหละอမျိုးว่าส่งลูจี้ไล่ไปสรุษินเนี่ยลูမျိုးว่าส่งเลยเนาะไตจี้ไล่ได้ตบบ่ไตจี้งาได้กบมาทีนี้ติมาปิ๊ดท่าได้သမောင်း9000ကျော်လူသားတွေဆို
ဘာသာစကားလည်းမတူကြဘူးအသားအရောင်လည်းမတူကြဘူးသို့တော့အမျိုးຫນွယ်ကတော့လူမျိုးလူຫນွယ်ဆိုပြီးတော့တည်နေကြတာပေါ့နော်အဲ့တော့လောကမှာသရဝါဆိုတာမျိုးစုံရှိတာဖြစ်တယ်လူတွေမြင်တွေ့ရမယ်သရဝါရှိတယ်လို့လူတွေမမြင်တွေ့ရတဲ့သရဝါတွေကလည်းအများကြီးရှိတယ်အဲ့တော့ယုံခြင်းမယုံခြင်းကိုအသာထားမြတ်စွာဘုရားကတရားအကြောင်းနဲ့ပတ်သက်ပြီးတော့ဟောတာရှိသလားဆိုတော့ရှိတယ်။ဘုရားကိုယ်တိုင်ဟောတာတဲ့တရားအကြောင်းပါဠိလိုတရားကိုသက္ကလို့ခေါ်တယ်။သက္ကဆိုတဲ့ပုဂ္ဂိုလ်နေပြီးတော့တရားဆိုတာဖြစ်လာတယ်လို့ဆိုနိုင်တယ်။သက္ကကဘာလို့သက္ကကတရားဖြစ်လဲလို့ဆိုရင်အိုနိစ္စတာပြောမယ်ဆိုရင်စံစကရစ်ဘာသာရအိုပါဠိကတက္ကလို့ဆိုတဲ့အခါမှာစံစကရစ်ဘာသာရစကရလို့ဖြစ်ဖွယ်ရှိတယ်ပေါ့နော်ရရင်နဲ့စကရအဲစကရကနေပြီးတော့တရားဆိုဖြစ်လာပမာကဟိုရှာလိုက်တဲ့အတန်ကိုတိတ်မတုံးတော့ဘူးဥပမေပရတာရပတာရပတာရကပရတာရပရတာရဥပမာကြတော့ပြတ်တက်လို့ခေါ်လိုက်ပြန်အဲ့လိုခေါ်ရတယ်အများကြီးတင်းကြံဆိုတာလဲကြည့်ပေါ့တင်းကြံကတင်းကရန္တာဆိုပုတ်တင်းကရန္တာကနေပြီးတော့စံကရန္တာလို့ဒီတက္ကဒဘာသာဟိန္ဒူဘာသာတွေကျတော့သံကရန္ဒလို့ခေါ်တယ်ပြောင်းလဲမှုလို့ဆိုလို့တယ်နှစ်ပြောင်းတာနှစ်တစ်ခုကနေနှစ်ဟောင်းကနှစ်သက်ကိုပြောင်းရွှေ့ခြင်းသို့မဟုတ်ချိုးပြောင်းရှားတိဥလူပြောင်းခြင်းအဲ့ဒီဝဟာရပဲဒီနာအိနိနာချင်းနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံကျတော့သံကရန္လို့ခေါ်တာဒီတက္ကရတဲ့သင်္ကရန္ဒပဲပါဠိကသင်္ကရန္ဒသင်္ကန္ဒသင်္ကတကတက္ကရာဘာသာဟိန္ဒူဘာသာကျတော့သံကရန္ဒလို့အတန်းထွက်တယ်။အဲ့တော့ထိုင်းကအတန်းထွက်လိုက်တဲ့အခါကျတော့သုံကရန်ဖြစ်သွား။ဗမာကအတန်းထွက်တော့တင်းချံ။ကိုနှုတ်နဲ့ကိုရှာနဲ့ကိုက်အောင်စကလုံးနေရတူညီတဲ့အခြေခံရှိပေမဲ့လို့ထွက်လာတဲ့အတန်းတွေကပြောင်းလဲသွားတယ်ပေါ့နော်။ဒါအထူးဆန်းမဟုတ်ပါဘူး။အင်္ဂလိပ်စကားပြောတဲ့နိုင်ငံတွေတော့ပါပဲ။နော် restaurant ဆိုတာစားသောက်ဆိုင်ကို restaurant လို့ဖတ်တာရှိတယ် restaurant လို့ဖတ်တာရှိတယ်။နော်အင်္ဂလမာက stupid လို့ဖတ်ပေးမယ်လို့အမေရိကန်လူတွေက stupid လို့ဖတ်ပြန်။ဒါအဲ့လိုပေါ့ဖတ်တာတွေကဟိုမတူကြတာတွေကတော့ဒါရှိပေါ့နော်။အဲ့တော့တက္ကဆိုတဲ့ပုဂ္ဂိုလ်နေပြီးတော့ဗမာရိယတရားလို့ခေါ်လာကြတာနောက်ပြီးတော့ဆက်ဆက်ပြီးတော့တရားပွဲနဲ့တရားမင်းဆိုတာလည်းဆက်ဆက်ပြီးတော့နေတယ်သို့တော့တရားမင်းဆိုတာဟာအာငါးဆက်စတိတော့လည်းပဲခဏခဏလူလောကနဲ့ဆက်နွယ်နေတာဆိုတာတွေ့ရတယ်မြတ်စွာဘုရားလက်ထက်ကလည်းတက္ကပညာတုတ်ဆိုတာတရားမင်းကမေးလို့ဖြေတဲ့တုတ်ရှိအခုဒီကတော့တက္ကတန်ယုတ်တာဆိုတော့တုတ်ပေါင်း25တုတ်ရှိတယ်အဲ့ဒီ25တုတ်ကိုအပိုင်းလိုက်ခွဲပြီးတော့မတတာယူကြရအောင်ဒီတုတ်တက်နေတဲ့မှာမတားစရာတွေပါတယ်မြတ်စွာဘုရားကတရားမင်းရဲ့စူရီကိုပြောချင်တာမဟုတ်ဘူးအဓိကယဟန်တွေကိုဆုံးမတာမိဘတွေကကလေးတွေကိုပုံပြောပြီးတော့ဆုံးမတယ်လို့ပဲမြတ်စွာဘုရားကတော့ဒါပုံမြင်အနေနဲ့ပြောတာမဟုတ်ပဲနဲ့တကယ်လောကမှာဒီလိုထင်ရှားတဲ့ပြောမယ်ဆိုရင်တော့စူပါပါဝါပေါ့နော်တကောအဲ့ဒီပဲကြီးတဲ့ဒီလိုတရားလို့ဆိုတဲ့နတ်တွေတောင်းပါပဲတိခဏနဲ့စိတ်ရှိတယ်စူးစမ်းအထုတ်တယ်
ဒါတွေကနမူနာယူရမယ်ဆိုတဲ့ဟာတွေကိုပြောတာကောင်းတဲ့ဟာတွေနမူနာရှိတယ်ပေါ့အဲ့ဒါတွေကိုဟောချင်တာမြတ်စွာဘုရားနော်အဲ့ဒါကြောင့်မို့သက္ကတန်ယုတ်မှာသုတ်ပေါင်း20နှစ်တော့နောက်အနှစ်ချုပ်ကြည့်လိုက်လို့ရှင်တရားမင်းကြီးရဲ့ကြိုးစားအထုံးမှုသူ့ရဲ့သီးခံစိတ်သူ့ရဲ့အများပေါ်မှာထားတဲ့အတုယူစရာစိတ်ဓာတ်တွေတရားမင်းရဲ့စိတ်ဓာတ်တွေအဲ့ဒါအဓိကအဲ့ဒီအဓိကကိုဟောချင်လို့ဒီတက္ကတယုတ်ကရသဖြင့်ဟောတာတော့ပိရိကသုံးပုံမှာစူဆောင်းထားအဲ့ဒီဟာတွေကိုအပိုင်းလိုက်ဒီနေ့နံပါတ်1သုတ်ကတွေစာပြီးတော့ပြီးသလောက်ဟောတော့အဲ့တော့ပထမဆုံးမှာသူဝိရသုတ်ဆိုသူဝိရဆိုတာတရားမင်းရဲ့သားတရားကဘယ်လိုလုပ်သားရတယ်လဲလို့ဆိုနံပြည့်မှာတော့အိမ်အောင်ပြုတ်ပြီးတော့သာသမီရတဲ့ပုံစံမဟုတ်ဘူးနတ်သားတစ်ပါးဟာတရားမင်းရဲ့ရင်ဝင်ထဲမှာဖြစ်ပေါ်လာတဲ့နတ်သားသည်တရားမင်းရဲ့သားပဲသူမွေးဖွားတဲ့အချိန်မှာတရားမင်းရဲ့ရင်ဝင်ထဲမှာပေါ်လာတာနတ်သမီးဆိုရင်တရားမင်းရဲ့သမီးပေါ့သို့မဟုတ်သူနဲ့အနီးအဆက်သူအိတ်တဲ့ခရင်ဘေးမှာချင်းရင်မှာဖြစ်လာတဲ့ဆိုရင်တော့တရားမင်းရဲ့စနီးပေါ့အဲ့ဒီတရားမင်းနေတဲ့ဗုံမိမ့်မှန်ထဲမှာလာဖြစ်တဲ့ဆိုရင်တရားမင်းရဲ့ချွေရံပြိတ္တတရားမင်းပိုင်တဲ့သူ့ရဲ့ဥယျာဉ်ဘေးမှန်ထဲမှာဖြစ်ရင်တရားမင်းရဲ့ချွေရံပြိတ္တလို့အဲ့ဒီလိုဖြစ်လာကြတာတော့ကိုယ်ကံနဲ့ကိုယ်ဖြစ်ကြတာဒါပေမဲ့အဲ့ဒီပတ်သက်ရပတ်သက်ကြောင့်သူတို့မှလည်းပဲအမှတ်တဲ့စီကံနေတော့ရှိတယ်ပေါ့နော်လူတွေမွေးဖွားသလိုမွေးတာမဟုတ်ဘူးတပရိသန္တကတရားတွေကဘွားကနေဖြစ်လာတဲ့သဘောဥပပါတိဩပပါတိကပရိသရေလို့မွေးဖွားနည်း၄မျိုးထဲမှာကိုထင်ရှားဖြစ်ပြီးတော့မွေးဖွားနည်းလို့ခေါ်တယ်လူတွေလည်းအဲ့လိုမွေးတာရှိတယ်ဩပပါတိကပရိသရေအနေနဲ့မွေးတာရှိတယ်တရိษံနေလည်းအဲ့လိုမွေးတာတွေရှိတယ်ဒါပေမဲ့လို့ရှားတယ်ပေါ့နော်ရှာတယ်လူလဲအဲ့ဒီနီးနဲ့မွေးတာရှင်။နောက်ရိုးရမိခင်ရဲ့အဲ့အိမ်ထဲမှာဒရေတီပြီးတော့မွေးတာကိုစလာပူဇာလို့ခေါ်တယ်။မိခင်ရဲ့အဲ့အိမ်ထဲမှာဒရေတီပြီးမွေးလို့ရှိရင်စလာပူဇာအဲ့အိမ်မှာဖြစ်သူလို့ဒီလိုတွေပဲရ။အဲ့ဒီမှာငှက်တိအကျက်တိလို့သားအိမ်ထဲမှာဖြစ်ပြီးတော့ဥအနေနဲ့တဝေးတယ်ဥကမှတစ်ခါပေါက်တယ်အဲ့ဒါကြတော့အန္တစလို့ခေါ်တယ်အန္တဆိုတာကျက်ဥငှက်ဥဥကနေဖြစ်တာသူတို့ကြတော့နှစ်ခါမွေးရဥအနေနဲ့တစ်ခါမွေးတယ်တစ်ခါဥကနေတစ်ခါပေါက်တယ်ဟောအဲ့လိုအခေါ်လေးတွေရှိတယ်နောက်တစ်ခါသံသေးတစဆိုတာအစုတတ်တို့အညိတို့ဆွဲပြီးတော့မွေးတာအမရေကတန်တေသူလို့ခေါ်တယ်။ပဒုမတေဝီမိဖုရားအလောင်းတို့လိုဂျာပန်နဲ့မှမွေးတာ။ဂျာပန်နဲ့မှသရေတီတာ။ဖះလက်ထက်ကပௌကရတာတိပုံနာဆိုတယ်ဂျာပန်နဲ့မှသရေတီတာ။နော်။အဲ့ဒါ၄ကျတော့တန်တေဒသအစူတက်ကနေပြီးတော့အစူတက်ထဲမှဖြစ်လာတာ။သူကတော့သီးသီးလေးကနေစာဖြစ်လာတယ်။စာဖြစ်ကြရသူကအင်္ဂါချစ်လက်အပြည့်စုံပြီးတော့တဖြည်းဖြည်းဘာနဲ့တူတော့ဆိုရင်လေတိုးသလိုပဲတဖြည်းဖြည်းကြီးလာတာသူကစဖြစ်တော့အသေးလေးဒါပေမဲ့အကုန်လုံးပါမျက်စိနာနာလေးရအင်္ဂါအကုန်လုံးပါပြီးတော့ပြင်းမဲ့လေရောက်ရတဖြည်းဖြည်းကြီးထွားသွားတာသူကကြီးထွားနှုတ်ကမြန်နေပေါ့လူလဲအဲ့လိုပဲလေပွေတော့ပေါ့စာလေးပဲပြီးတော့ကြီးလာအဲ့လိုကကြီးလာခုနဩပပတိကကြတော့သစိမ့်ဆိုင်လို့ပြောအောင်ဘဝမှာရဲ့သူဖြစ်မဲ့အရွယ်အစအတိုင်းတစ်ခါလဲမွေးတာအမျိုးသမီးတွေဆိုရင်16နှစ်အရွယ်ဆိုင်အမျိုးသားတွေဆိုရင်အသက်စိတ်အရွယ်ဆိုင်မှာတစ်ခါလဲမွေးတယ်အဲ့ဒါဩပပတိကအဲ့ဒါလို့မွေးဖွားကြတာပေါ့အဲ့တော့တရားပေါ့မသားသမီးတို့အချမ်းရံပြိတ္တတို့ဆိုတာအဲ့ဒီပုံစံနဲ့သတ်မှတ်ထားတာပေါ့ရှင်ခင်မှာဖြစ်လို့ရှိရင်သာသမီခရင်ချင်းမှာဖြစ်လို့ရှိရင်
in number. Now, that kind of money, I'm saying, abuse to Lodge China. We in them up here, abuse to Lodge China. I don't know. That matter. At all, he do it at the down there, got his savvy of your hour. Shannon, I got yam yore, it won't be do that. Tito dango, do correct. Kulu wet thing, Mada sound hagabare. A caravan, yes of yaha, say don't eat you. Another way in the face, all of you, and there's your own jaw mother in the only time about it. Every chamber, Yahani go hog at it, though. No salute, Yahani go hog. Oh, she got a jaw to coo, Bioro Messorosi. Nayanga says a DD baron at the answer, and at your. Payaga, a DD look they may be old. Paya horret, Satlan Nijero. Puta boba, bakoe. Puta boba. She don't up, she kept booty. She kept booty. Puta sara, pita, boba got she. She don't up, she kept booty. That is a galonis ara, yera. Divanebe, puta boba, bakoe. She don't up, she be the coop, yomesoe. Adura, tiwi, a piandur. Adura, nadiha, tiwa, sore. Nago, namu, quachadamadare. Adura, sore, nagatamu, tiwa, sore, nagatamu. Adura, reha, adura, nadiha, tiwa, nadigu. Tosis, simbo, chitella, jare. A piandusra. Sichaoni, netella. Adura, nadiga. Tiwa sore nadine sedai mulu sici telare. Eri ani sahara no. Eri lu sici telare ka. Tiwa rugu suya le tajaminga. Tuira sore tuyen bah nadau biore. Idi dada tuira adura tiwi biyandi. Kisa dada tuira aduri pisunya hid. Nada duira Adura rega, Taiti warune, said Diamalu, said Daji, cheated lani be. Era mendoa, Nada duira, mendoa like, Dabiro, through inside. Tellare said that, Tosiku, Dabiro, inside am, and I am. Who was it that dead lavi, and he got Dabiro died? Eru Kaina, Ariani Sata, Erodiniama. Changaranga, Pisa, Biore, Zalanigo, Yin Bioya. No, so it is Alani, so Namleu. The Jamin Sura, Padule, Lusuri. Lubi, Runga, Massala, Sura, Yama. The Gego, Amya, Lolo de Bogu, Yau. Do need it, Dama. Lamban said the ye call. No, do they say Chanda Muyao? Landy will be in eh? Sauri Saute. We in Bayman eat tea so they could go move. So me and me do a look at. Do net la vida poo bone a book or don't let your shit. Do I bow when don't let your shit. Eddie don't let don't go, Balilo, detain that look at it. Don't let don't yell, could do bombby or Ariane is a very loop. Who won't be a good load de Boguria? Now, so the Rekajaro, Dowering the Nabi. Now, Dowering the Nabi, I bear my sheet on saying, You move down my sheet. You move down, take my sheet. And on your move down, so I bear my sheet on also, cook of our loan at your mess with Chenai G. Sheet out of your yard. Do I go by eating even with Jim and Sorosi? You move down, take go.
ชีรีกับมีมุดดาวนี่กับเป็นอะไรมาตัวเอกมีอยู่นี่ตัวเอกปอปอนี่น้อตัวเอกมีอยู่นี่เลยตัวเอกเอริมาปอนี่เลยตัวเอกเอาชีขบังดาวเย่ขบังชีบินีล้วนนี่เลยชีบินีชีเรนี่อะป่าวจริงอะไรรูปบุญเนี่ยเรามีมุดดาวเย่ขบังน้อเป็นอะไรดีเย่เป็นอะไรดีเนี่ยสั่นนี่แหละมีหลวาเรียอะไรลูกผู้เนี่ยไอ้มีมุดดาวไทยมีสูงนี่อะไรก็ดาวเรียนนั่นนับยี่เนี่ยเรามีสิ่งเดียวมันจีได้ไหมส่วนที่มีเพียงยี่ปอมาสู้สู้จีเต้นนี่แหละมีสูงนี่อะไอ้ริมาลูกผู้งาไอเอาเนี่ยเข้ามาสิเดี๋ยวไปวันจีมาเป็นอะไรสิเดี๋ยวไอ้บีบีไอ้รีเอทเจอร์สตูมาเรนนับยี่ไอ้รีเอทดาวน์ไทม์มาเราดาวน์เรนนั้นนับยี่ดูทรูสิเดี๋ยวไอ้รถจะไม่รู้เพื่อกะกูต้องเอาเรียนรู้บีโร่ดาวน์เรนนั้นนับยี่มาตัวบีโร่นั่นทับเสียจ้าไอ้นั่นทับเสียโตไอ้ดาวน์เรนนั้นนับยี่มาคุกิลูรีลูสุลุสิเป็นยังไงเป็นตัววารีอาชินเนนี่ราชินาลีเอร่าก็บริจินีลูกขอรับออกบุลาจอนเนลูมิโอซ่าบริจินีราชินคู่ออสเตรเลียมาเลยบริจินีราชินออสเตรเลียมาบริจินีบุลาจอนเนอเมริกามาเลยบริจินีชิราไปตีโฮจอนเนมาดาวบริจินีชิราชินบุลาจอนเนลูมิโอตัวไม่ยากแค่ไหนยากเอราลูเอดาวเรนนั้นนับยี่เย่บริจินีลูบยอลูยาเร่ชินเนนี่เรนนัดได้สิเร่ที่พ่อเอาตัวเร่ข้าจะชินเนนตัวกูตัวกอมบูจ้าจันนันน่ะลูกชายเร่ปกุเรียยาวลาเร่ข้าตัวติลูเอ็นเน่ดาวพยองเน่กูตัวกอมบูเย่สิงว่าชี้จ้าเร่บ่โอซูเลยเนี่ยข้าเร่ยาวลาจ้าเราลูเรเนคัสเนี่ยไหมลูเรเลอุสุไลช่วยเปล่าเนี่ยนะพม่าลูเปล่าเรียมิวนเวสุมงคมาลูเปล่าเรียมิวนเวสุสุราเรียที่ไปกันนี่วิโรเซนลาวิที่ไปดูบาเมอุสุรุมงคมาอุสุรุสุราเรเนาะไอ้เรื่องลูเรียช่วยเปล่าล่ะเดี๋ยวเว้แต่จำไม่เนอุสุกาเลยดาวเรนนั้นไม่อยู่ยาวละจ้าชาวลาเรียข้าจารนกูนี่ไทยเนี่ยนั่นเองอ่ะตัวเราเรามาตอบยาวยาวตัวเราเสียงว่าไม่ชี้ยาวทำไมตัวเราเลยเราติดมาเราจาวที่กันนี้เข้ามาเลยว่าอเมริกามันนี่เนี่ยเรื่องอินเดียนส่วนดูเรียเราไม่เล่าหุ่นเลยอเมริกันส่วนยาโคโลนีที่คุณเล่าถ้าไปเนาะอะไรมาตัวช่วยมวยสาวชาวทาราสาวชาวเนี่ยยังถ่ายดาวนี่จ้าแต่ลิ้นเสร็จเราสุดที่กูเนี่ยเลยจะเอาอุระเปล่าเนาะแต่ลิ้นเสร็จเราสุดที่กูเนี่ยว่าเย็บแผลพี่ต่อเนี่ยจ้ะนะตัวบ้านเลยไม่รู้ว่าส่วนชาวบ้านนี่ไทยสาวีรนี่จ้ะนะไอ้เรื่องอินเดียนส่วนลุงยูรีอเมริกามาสิไอ้เนาะเอร่าลูกเว่ที่ตัวเราลูกคอมเอมูละดาวเรนนากันนัดดีฮะนอกจากนั้นที่ดียาวลาเรขามาอารมณ์ดงส่วนลูดิเป็ดนัดที่ดียาวลาเรบ่ที่ตาเด็กคู่มาสีกาลาเรสวาดูที่ดียาวลาเรสีกาลาสีกาลาเราตัวบาลูจ้าป่วยตัวเองจีนบาจ้าตัวป่วยระบาลูส์ไอ้ยาตัวเด็กป่วยนับยี่มาสีเรปันนี่ยันนั่นนี่อันนี้บิดอพี่บอกลาเรแต่ว่าว่าไอ้ยาชูไอ้ยาหมุยนี่ปอนเนาะไอ้อะไรเต้าบีหมุยจะรับตัวตัวไอ้ลูกเต้าสาบีรับหมุยบีพี่เอาไว้สาจะรับบ่นั่นเด็ดเดียวนะไอ้มาแต่ชามิงอ่ะตู้ดูเร็วตู้นั่นดีตู้เฟรดเร็วพี่เอาท่าเลยไม่รู้มันเต้าจะไหนเต้าเชียงเนาะสาวนี่เลยมาเต้าเนี่ยเต้าเชียงสาวท่าแต่จำไม่ได้ตัวอาจารย์ยังสิเลยตัวกองสองบุไอ้ลูกกองนี้เต้าจ่ายเต้าเดือดสุดละ
လူအယက်ဖြစ်ဖြစ်နတ်ယက်ဖြစ်ဖြစ်မူးမှာပေါ့မူးရစ်စေတတ်တဲ့ဟာကိုအဲ့ကောင်နေမူးကုန်မူးပြီးတော့အိပ်ပျော့ကုန်ညာလူလေတော့ထပြီးတော့မတောင်းညာမှုထမတယ်မူးယူအိပ်ပျော့နေကြတဲ့ကောင်ကဲဒီကောင်နေနဲ့ထုတ်တူတူနေလို့မဖြစ်ဘူးဆိုပြီးတော့အဲ့ဒီကောင်နေခြေတော်နှစ်ချောင်းကင်ပြီးတော့တောင်ထိပ်ကနေအောက်ပင်လေတဲ့ပြစ်ချတယ်လို့ပြောတယ်သူတို့ကလည်းကံရှိတဲ့ပုံကိုယ်တွေဆိုပင်လေတဲ့ပြစ်ချလိုက်တဲ့အခါမှာဒီပင်လေတဲ့မှာတက်ဝက်မြုပ်နေတဲ့မြို့မတော်ရဲ့အောက်ခြေမှာအတုရနတ်ပုံဆိုပြီးတော့သွားဖြစ်တာတောင်နေသာနတ်ပြည်ကလည်းအကျဲယူဇနာ1000ရှိတယ်သူတို့ကလည်းအကျဲယူဇနာ1000ရှိတယ်အကျဲဝဉဏ်အတူတူပဲသူတို့နေဖို့တီးသက်တစ်ခုဖြစ်သွားတာပေါ့အောက်ခြေမှာတကြမင်းဖွဲ့ရလဲပဲတောင်ရင်းသာနတ်ပြည်ထိတ်တဲ့တဲ့မှာသူတို့ကဖြစ်တယ်အဲ့ဒီကြတော့မှသူတို့ကိုတတိန်းသာကုသကောင်းမှုလုပ်တဲ့သူတွေတတိန်းသာကနေပြီးတော့တာဝတိန်းသာတာဝကတေကနေလာပြီးတော့33ယောက်အုတ်ချုပ်တဲ့ပုဂ္ဂိုလ်33ဦးကုသလုပ်တဲ့နတ်မင်းဖြစ်တာ33ဦးအဲ့ဒီ33ဦးဦးစီးတီထောင်တဲ့နတ်ပြည်မို့တောင်ရင်းသာနတ်ပြည်လို့အဲ့လိုခေါ်တာတဲ့လူတွေရဲ့အနှစ်တရာမှာတောင်းရင်တန်တပြည့်တည့်ရဖက်ရှိသေးတယ်တတန်ရှိတယ်ဒါအစရုံတော့ဟိုရင်ပေါ့အာဂတသူရဲ့ကောင်းနေတဲ့ကောင်းကင်ဘုံကပို့ပြီးတော့ဟိုနေတာညတာရှိတယ်ဆိုတာကြားရတယ်ပေါ့သူတို့တွေ့ကြုံရအဲ့တော့နတ်ပြည့်ကတောင်းရင်တန်နတ်ပြည့်ဆိုတာအဲ့ဒီချာနေစာပြီးတော့ဖြစ်လာမြို့တောင်ထိပ်မှာရှိတဲ့တောင်ရင်သာနတ်ပြည်ကပင်လေကတိပင်ဆိုတာအဲ့ဒါပွင့်တယ်တနေ့မှတစ်ခါပွင့်တယ်ပင်လေကတိပင်ပွင့်တယ်အတုရာတွေကိုခုနကခြေတော်နှချောင်းကင်ပြီးတော့အောင်ပြစ်ချလိုက်တဲ့အချိန်မှာအတုရာနတ်ပုံဖြစ်တယ်အဲ့တော့သူတို့ကိုအတုရာလို့ခေါ်တာကြတော့ဘာလို့ဆိုရင်ခြေတော်နှချောင်းကင်ပြီးတော့ပြစ်လိုက်တဲ့အခါမှာကောင်းငင်ရနေပြီးတော့ကြာသွားတော့သူတို့ပြန်ပြီးတော့အယက်မူးပြေသွားတယ်ကြာနေတဲ့အချိန်မှာအယက်မူးပြေပြီးတော့နတုရံပြိဝိမနတုရံပြိမနောက်မတောက်တော့ပါဘူးနောက်မတောက်တော့ပါဘူးလို့ဩကြတယ်အဲ့တော့တုရဆရာအယက်အတုရဆရာအယက်မတောက်တော့ပါဘူးလို့ပြောအဲ့ဒါနဲ့သူတို့ကိုအတုရလို့ခေါ်တယ်လို့အဲ့ဒါဆိုလို့ရှိရင်တကူကနာမည်မဟုတ်ဘူးလို့ပြောလို့ရတာပေါ့နော်အဲ့ကြတော့မှသူတို့ဒီနာမည်ရတာသူရနဲ့အတုရတောင်ရိန်သာနတ်ပြည်ကနတ်တွေကိုတော့သူရလို့ခေါ်တယ်အဲသူတို့နဲ့ဆန့်ကျင်မဲ့နတ်တွေကြတော့အတုရလို့ခေါ်တယ်အဲ့တော့သူတို့ကလည်းနေရအစ်တိုင်းပြည်အစ်ပေါ့တီထောင်ညအဲသူတို့တိုင်းပြည်မှာတော့ဘာရှိတုံးဆိုလို့ရှင်တခုတ်ပင်ပွန့်တခုတ်ပင်ပွန့်တခုတ်ပင်သူတို့ကနေရချင်းလည်းတူရဲဆိုတဲ့အချိန်မှာတခြားအချိန်မှာသူတို့သိပ်ပြီးတော့သူတို့သူ့ဘုံဘွားနဲ့သူနေကြတာသူတို့ဘောင်းသိန်းနဲ့ပဲသူတို့လို့နေကြတယ်တခြားအချိန်မှာမေ့နေကြတယ်အဲ့တခုတ်ပင်ပွင့်ပြီဆိုလို့ရှိရင်တော့ငါတို့နေတဲ့နေရာကငကိုယ်တော်ကတခုတ်ပင်မဟုတ်ဘူးပင်လည်းကတိပင်ဖြစ်တယ်အခုတခုတ်ပင်ဖြစ်တယ်ငါတို့တခြားနေရာငါတို့ရောက်နေတာဖြစ်မယ်ဆိုတော့အဲ့ကြတော့ပြန်တတိယပြီးတော့တောင်ရိန်သာနတ်ပြည်ကိုပြန်ပြီးတော့တိုက်တယ်စစ်တိုက်ကြတာအဲ့ဒါကြောင့်ဘုလို့ထမရဲ့ဗမာဇက်ကားမှာသခုတ်ပင်ကမိတကြီးကြီးဆိုတာနော်သခုတ်ပင်ကမိတကြီးကြီးစစ်ပွဲခဏခဏဖြစ်တယ်အဲ့ဒါကိုပြောတာအဲ့ဒီကသူတို့ကတက်ပြီးတော့တိုက်ကြမှာတိုက်ဖို့တက်လာတယ်ဒါဝရိန္ဒနတ်ပြည်ကိုတက်လာကြတာအဲ့ဒါဝရိန္ဒနတ်ပြည်တကြမင်းရဲ့ဘုံကိုပြန်တိုက်မယ်ပြန်တိုက်ယူမယ်ဆိုပြီးတော့သူတို့တက်လာတယ်အဲ့တက်လာတဲ့အခါမှာသူတို့ကမြစ်မတောင်အောက်ခြေမှာရှိတယ်တကြမင်းရဲ့တာဝရိန္ဒနတ်ပြည်ကထိတ်မှာရှိတယ်ဆိုတော့အဲ့ဒီလမ်းကြောင်းတိုင်းတိုက်လာတောင်ပေါ်တက်လာကြတာပေါ့နော်တက်လာတဲ့အခါတကြမင်းကြီးကအဲ့ဒီမှာ security ခိတ်ကငါးခိတ်ထားတယ်အဲ့ဒီအဲ့ဒီငါးခိတ်ကိုပါဠိစာပေမှာအာလိန်ဒလို့ခေါ်တယ်အဲ့ဒါကြောင့်မို့အာလိန်ငါးစင်းဖျားတော့ရှိတယ်
ဒီစာပေထဲမှာပါတဲ့အာလိန္ဒကိုကြည့်ပြီးအာလိန်50ဆိုတယ်အဲ့ဒါ security gate 5ခုတရားမင်းနေတဲ့တောင်းရင်းသားပြည်ရောက်ဖို့ရ gate 5ခုကိုဖြတ်ရအောင်နော်ဒီမျိုးနှမျိုးကတောင်းရင်းသားနှစ်ပြည်ကမျိုးရယ်အသူရနှစ်ပြည်ကမျိုးရယ်ဒီမျိုးနှမျိုးကစစ်တိုက်ပြီးတိမ့်လို့မရဘူးအဲ့ဒါကြောင့်မလို့အာယုဆာပူရာလို့ခေါ်တယ်သူတို့စစ်ထိုးပြီးတော့အနိုင်ယူလို့မရတဲ့သူတို့ပဲနေရမယ်နေရပေါ့စစ်တိုက်ပြီးတိမ့်လို့မရဘူးယန္တူကတိမ့်လို့မရအာယုဆာပူရာဆာစစ်ထိုးလို့မရတဲ့မြို့အဲ့ဒါကိုနာမည်ယူပြီးတော့အိန္ဒိယမှာအာယုဒိယဆိုတဲ့မြို့ရှိတယ်ထိုင်းမှာလည်းပဲအာယုဒိယဆိုတဲ့မြို့ရှိတယ်အာယုဒိယဆိုတာရုဒ္ဓယယုဆယုဆနဲ့ရုဒ္ဓယသူတို့ကတက္ကရဘာသာနဲ့ရုဒ္ဓယပါဠိဘာသာကျတော့ယုဆအာယုဆစစ်တိုက်လို့မရတဲ့မြို့စစ်တိုက်လို့မရတဲ့မြို့ဆိုတဲ့နာမည်နဲ့အာယုဆပူရာလို့ခေါ်တာတဲ့နော်အဲ့တော့အိန္ဒိယမှာလည်းအဲ့ဒီနာမည်မှဲ့တယ်ထိုင်းမှာလည်းအဲ့ဒီနာမည်မှဲ့တယ်အာယုဒ္ဓယအာယုရိယဆိုပြောတာခဏခဏဗမာပြည်သောတာတိုက်နေရင်တော့ဆင်မြူရှင်ကြတော့အဲ့ဒီအာယုရိယကိုပျက်စီးအောင်တိုက်ပလိုက်တယ်အလောင်းဖရာတော်ကမပျက်စီးသေးဘူးဆင်မြူရှင်သွားတိုက်တော့မှပျက်တယ်အာယုရိယကရှမ်းနေဖြစ်လို့ယုရိယလို့ခေါ်ကြတာမှအဲ့တော့အဲ့ဒီအာယုရိယရှမ်းကိုယုရိယလို့ခေါ်တာဗမာရိယနော်အဲ့ဒီကပြောင်းလဲလာတာယုရိယဆိုတဲ့စကားကတကယ်တော့အာယုဒိယပဲအဲ့တော့ဒီမျိုးနှစ်မျိုးဟာတောင်ရင်းသားနှစ်မျိုးနဲ့အသူရနှစ်မျိုးဒီနှစ်မျိုးဟာတိုက်ချင်လို့မရဘူးမျိုးတကားပိတ်လိုက်လို့ရှိရင်ယန္တုကဝင်လို့မရတော့အဲ့တော့ဒီအသူရတွေဟာတခုတ်ပင်ပွင့်လာနဲ့တက်လာကြတယ်သူတို့ကပင်လယ်ထဲကနေပြီးတော့တက်ရတာဟုတ်ပင်လယ်အောက်ခြေမှာရှိတာဆိုပင်လေတဲ့တက်လာလို့ရှင်ရေထဲမှာဘသူတွေရှိတော့ဆိုနဂါးတွေရှိတယ်အဲနဂါးတွေနဲ့အရင်တိုက်ရတယ်အဲ့ဒါနဂါးတွေကပထမအာလိန်ပထမအဆင့်လို့ပြောတယ်နဂါးတွေကိုစီကျူရီတီချတာမွေတွေပေါ့လေနဂါးဆိုတာနဂါးလို့ခေါ်တာဗမာပြည်ခေါ်တာအချွန်အတက်တွေနဲ့ဟာခေါ်နေပကြီးဆရာတွေကနေပပုဆရာတွေကလောက်တာအိန္ဒိယနိုင်ငံမှာဒီကောဘရာမွေကြီးတွေကိုနဂါးလို့ပဲခေါ်တာအဲ့တော့ဗမာပြည်ဘာသာပြန်တဲ့လူတွေကမွေးဆက်ကားဆိုပြီးလုပ်နေပြန်သူတို့ကနာဂိလို့ပဲခေါ်တယ်နာဂဆက်ကားနာခီဆိုတဲ့ဇာကရင်တော့ရိုက်ဖူးတယ်အိန္ဒိယခေါ်နေနာဂပဲဒီမွေးတွေကိုပဲနာဂလို့ခေါ်တာဘင်္ဂလားဒေ့ရှ်ကလည်းနာဂလို့ပဲခေါ်တယ်အဲ့တော့အဲ့ဒီမွေးတွေနဲ့အရင်တိုက်ရတယ်ပေါ့လေဗမာခေါ်မွေးပေါ့နဂါးတွေနဲ့အရင်တိုက်တယ်နဂါးတွေကရှုံးသွားတဲ့အခါကျတော့ရှင်မျက်နှာပြင်ပေါ်ရောက်လာတယ်။အဲ့ကျတော့ဘသူတွေနဲ့တွေ့တော့ခလုံးနေနဲ့တွေ့တယ်။ခလုံးဆိုတာတော့တွေးကြည့်ရတာတော့တခြားမဟုတ်ဘူး။နဂါးတွေကိုဖမ်းတဲ့ခလုံးဆိုတာ eagle လင်းယုံဆိုတဲ့အကောင်ကြီးတွေ။နော်။အဲ့ကောင်ကြီးတွေလွန်စွမ်းတာတော့သိကြီးလာပြီဆိုရင်စိတ်တွေပဲတော့ချိနိုင်တယ်သူက။သူ့ကိုကြောက်ရတယ်။ကောင်းငယ်နဲ့ပြန်ဆင်းလာမျက်လုံးကလည်းပဲသိဆူးရှာတယ်။ငှက်ဖဲသူကအဲ့ဒါကြီးတဲ့အကောင်ကြီးငါပွေတွေ့ရင်လည်းပဲရှည်တဲ့အကောင်လည်းဖမ်းတာပဲငါလည်းဖမ်းတာပဲသူတို့ရှည်တဲ့မှာရှည်တဲ့ငါးတွေပွားနေပြန်ချပြီးခြေတော်နဲ့ကုတ်သွားအဲ့ဒါခလုံးလို့ခေါ်တယ်မဟာသမယသုတ်တံမှာလည်းထိဗ္ဗာထိစာဝိသုဒ္ဓစက္ခုဝိသုဒ္ဓစက္ခုဆိုအမြင်အားအမြတ်မှပျက်စီးအမြင်အားတန့်ရှင်းတယ်သူကသိကြည့်တာအဝိရနဲ့မြင်နိုင်တယ်လို့ပြောမြင်အားကောင်းတယ်ထိဗ္ဗာထိစာနတ်နိုင်ဖြစ်သောငှက်လို့သူတို့ဆိုတယ်ထိဗ္ဗာထိစာဝိပက္ခိဝိသုဒ္ဓစက္ခုအတောင်ရှိတယ်ဆိုတာဒါအဲ့ဒါငှက်ပဲကလုံးကအဲ့ဒီကလုံးနေနဲ့တစ်ခါတိုက်ရတယ်အဲ့ဒါကဒုတိယအာလိကလုံးနေကရှုံးသွားတဲ့အခါကျတော့ဘသူတွေနဲ့တွေ့တော့ဆိုတော့ကုံဗန္ဒဆိုတဲ့အယုတ်ဆိုးဆိုးဘိုက်ပူမျက်လုံးပြူးပြူးနဲ့ဘလူးလို့ကောင်းကြီးတွေကုံပန်ကုံပန်ဘလူးဆိုတာရက်ခိုက်ပေါ့
ရက်ခိုက်လို့လည်းခေါ်တယ်။စောင့်ပြီးတော့စားတဲ့အကောင်ကြီး။အဲ့ဒီကောင်ကြီးတွေနဲ့တိုက်ရတယ်။အဲ့ဒီကောင်ကြီးတွေရှုံးသွားပြီဆိုရင်ဘသူနဲ့တွေ့တော့ဆိုယက္ခဆိုတဲ့ဘသူတွေနဲ့တွေ့တယ်။ကုမ္မန္နနဲ့ယက္ခနဲ့မတူဘူး။နော်။အဲ့တော့သူအတိုင်းပြောမယ်ဆိုရင်ပရမအရှင်ပင်လယ်ထဲမှာနာဂတွေနဲ့တိုက်ရတယ်။နာဂတွေနဲ့ပြီးရင်ကရုလာတွေနဲ့တိုက်ရတယ်။ကရုလာတွေနဲ့ပြီးလို့ရှိရင်ကုံပန္ဒရီနဲ့တိုက်ရတယ်ကုံပန္ဒရီကိုကြောဖြတ်နိုင်လို့ရှင်ယက္ခရီနဲ့တိုက်ရတယ်ယက္ခရီကိုကြောလာပြီဆိုလို့ရှင်စတုမရဲ့နာမင်းကြီး၄ပါးနဲ့တိုက်ရတယ်အဲ့စတုမရဲ့နာမင်းကြီး၄ပါးကရှုံးသွားပြီဆိုမှသကြာမင်းနဲ့တိုက်တာဟုတ်ဒါအဲ့ဒါကိုအာလိ50လို့ခေါ်တယ်အာလိ50လို့ခေါ်တယ်အဲ့ကြားထဲမှာအဲ့လိုခိတ်တီ၅ခုရှိတယ်အဲ့ဒါတွေကိုကြောဖြတ်တယ်အဲ့ဒီနှစ်ခုကြားမှာအန္တရာဒွိနံအယုဆပူရနံဒီစစ်နဲ့ထိုးပြီးတော့အနိုင်သိမ်းယူလို့မရတဲ့မြို့နှမြို့ကြားမှာတဲ့ပိစဝိတာထပိတာအပိရခာစီကျူရီတီဂိတ်၅ခုထားတယ်တဲ့နံပါတ်၁ကဥဒကရှေးဒါနခာကရောတိဆိုတာခလုံးပယသဟာရိဆိုတာခုံးပန်းမတနာယူတဆိုရက်ခစတုရောစမဟာတဆိုမစတုမရေနမင်းကြီးတယောက်အဲ့ဒီစတုမရေနမင်းကြီးတယောက်ကအသူရာတွေကအင်အားကြီးလို့သူတို့မနိုင်ဘူးဆိုရင်တရားမင်းစီအစီရင်ခံရတဲ့တောက်သွားပြီးတော့အဲ့ဒီချိန်လေးမှာတရားမင်းကသူကိုယ်ရရင်လည်းထွက်တယ်သူ့သားတယောက်ယောက်ကိုလည်းပဲဆင်းလွတ်တယ်တဲ့အဲ့ဒီအစဉ်လေးကိုဒါပါဠိတော်နဲ့ဆက်ပြောနော်အဲ့တော့အခုလူအသူရတွေကစစ်ချီတက်လာပြီဆိုတဲ့အခါမှာတရားမင်းစီစီအစည်းကံတက်လာတယ်စတုမရဏမင်းကြီးကသူတို့မနိုင်တော့ဘူးအင်အားများတယ်တောင်ရိသနတ်ပြည်နာရောက်လာကြပြီစစ်ချီတက်တာရောက်လာပြီဆိုတဲ့အခါမှာတရားမင်းကြီးကသူ့သားတခါတခါတော့သူ့ကိုယ်တိုင်ထွက်တယ်အဲ့ဒီဒီချိန်မှာတော့သူဝီရဆိုရက်တရားမင်းရဲ့သားကိုတရားမင်းကြီးကပြောတယ်ငါသားသူဝီရအသူရတွေဟာထေဝါတွေကိုစစ်ထိုးဖို့တက်လာကြပြီမင်းသွားအသူရတွေကိုသွားပြီးတော့ရင်ဆိုင်လို့ခံလိုက်တော့ကောင်းပါပြီဆိုပြီးတော့သူဝီရနှစ်သားကတရားမင်းကြီးစကားနားထောင်ပြီးတော့မေ့တယ်စစ်တိုက်ခိုင်းတာကိုမေ့တကယ်ကောင်းနော်မသွားဘူးဦးရင်ထဲမှာသူကအတိမုတ်တွေနဲ့ပြောတယ်။သွားဆိုတော့ကောင်းပါပြီဆိုပြီးမတော့မေး။အဲ့ဒါနောက်ဒုတိယအကြိမ်တကြမင်းကြီးကမသွားသေးတော့တခါထပ်ပြောတယ်။ထပ်ပြောတော့လဲကောင်းပါပြီသွားပါမယ်ဆိုပြီးတော့မသွားသေးဘူး။နောက်တတိယအကြိမ်ထွက်ပြီးတော့ပြောပြန်တော့လဲပဲကောင်းပါပြီဆိုသူမသွားဘူး။တတိယအကြိမ်ထိရောက်သွားတယ်မေးတယ်။မေးတာတော်တော်ကိုမေးတယ်ကူဘဆိုင်တာပေါ့နော်ကူဘဆိုင်တာသွားလိုက်ပါမယ်ဆိုမသွားသေးဘူးဟိုကောင်တွေကရောက်လာမြို့နာထီရောက်လာအဲ့ဒါသူကမထွက်သေးဘူးသူကမထွက်သေးဘူးအဲ့ဒီကြတော့မှတခြားမင်းကြီးကသူ့သားကိုဆုံးမတဲ့စကားပြောတာအဲ့ဒါကဟောလို့ရင်တရားပဲနော်အဲ့တော့မြတ်စွာဘုရားကသူ့သားကိုတခြားမင်းကြီးကဆုံးမတယ်အနုထဟံအဝါယမံဒုက္ခယတ္တရာထိကိစတိသူဝိရတထကိစ္ဆာဟိမင်းစာတတ္ထေဝပပယဟေသူဝိရနော်အယတိတတခုဟာမကြိုးစားပဲအမထုတ်ဖဲနဲ့ချမ်းသာဒုက္ခကိုရတယ်ဆိုတဲ့အယက်မျိုးအကယ်၍ရှိတယ်ဆိုရင်မင်းနဲ့အဲ့ဒီတော့ငါ့ကိုလည်းခေါ်သွားအလုံးမလုံးဖဲနဲ့ချမ်းသာဒုက္ခရတဲ့နေရာရှိတယ်ဆိုရင်ငါလည်းပြောမင်းလည်းအဲ့ဒီသွားနေအတူသားဟိုရာဆုံးမတဲ့စကားနော်အနုထဟံထကြွလုံးလမပြူပဲအဝါယမမကြိုးစားပဲဒုက္ခချမ်းသာကိုယတ္တရာဓိကစတိအယတ္တိတာတစ်ခုမှအဲ့ဒါမျိုးရနိုင်တဲ့ဓိတာရနိုင်တဲ့နေကနေရာရနိုင်တဲ့မြို့ရွာပါမမလုတ်ဖဲနဲ့စိတ်နဲ့စားရတဲ့နေရာမျိုးရှိလား
ตุ้ยละดัดดะไกษะตุ้ยละเมอะไรตั้วกว่าเมตะหลอกเปลี่ยนเนี่ยก็บ่ามาไม่รู้เว้ยซ่าได้เนี่ยสิเมอะไรตั้วเมซะดัดที่ว่าป่าไปอ่ะง้ากูเลยอะไรขอตั้วซะมาอะตะจะไม่เนี่ยดาตุ๊ตาโหเปล่าไม่อยากรู้เปล่าได้ตัวเว้ยเนาะเมอะไรเนี่ยสิได้สิเมย่องตั้วซะอะไรกูง้าเลยขอตั้วสรุป ตุยระบาปยันเบยอรงซออลัตตตะอนุฏฐัตตะนัสสะกิสสานิกะระเยปิ้นปิ๊ดมะจูซาเวเนบาลุ้มมาบะลุ้มหะเวเนตัปปะกัมมะตะมิฏฐัตตะตันตัมมิตักกะวะรันติตาคุณีเจนตรุนี่บามาลุ้มเสียมะลุ้มอาลุ้มเนี่ยปิ๊ดสงเนซอเรอะริทีตาเมียวอุตุ สู้อนี่เนี่ยไปบ่าตูไม่เลิกชิมเสร็จได้ไม่ทั่วชิมไม่ทั่วชิมเนาะอยากขะติ้งเลยปี้ๆสอนให้บ่มาเลยเลิกเสียไม่รู้เนาะนาสาไคสานี่กะนี่บ่าเลิกมาเลยไม่รู้หรอกรู้จนน่ะแล้วอารมณ์ยะแม่สุดะเนี่ยမျိုးกูตู้สุละอนี่เนี่ยฉะไปบ่าสรุปตะจาเมียเปลี่ยนเปลาะเลย ฉันถาละต่ออนุฏฐาตาอิสสันตังทุกขเมติอยัตติตะตะคูหาปิมิยีเนี่ยอลุ้มไม่หลุดเผ่เนี่ยฉันตะทุกขยะနိုင်တယ်ဆိုတာဟာရှိမလားတဲ့သူ့ဝိရတ္ထခိစ္ဆာဣမင်းစတတ်တွေပါအဲ့ဒီလိုအလုံးမတုတ်เผ่เนี่ยฉันตะทุกขยะနိုင်တဲ့နေရာမင်းตั้วกว่าတဲ့အဲ့ဒီကိုငါလည်းအဲ့ဒီခေါ်သွားပါ အဲ့လိုပြောတော့သူကပြန်ပြောပြန်တယ်အကံမှုနာဒေဝသစ်္ထသက္ကဝိနေမှုယံဒုက္ခံအရှင်နဲ့မင်းဘာလို့မှမလို့ပဲနဲ့ချမ်းသာဒုက္ခကိုရချင်တယ်ပေါ့အဲ့လိုနေရာမျိုးကိုရပါရစေပါအလုံးမလို့ချင်ဘူးပြင်းနေသွားဘာလို့မှမလို့ပဲနဲ့ချမ်းသာဒုက္ခရပြီတော့အတော့ကံအနုပါယတံဘာမှဆိုရင်ကြောင်းကြမရှိဘူးစိတ်ပင်မန်းစရာဘာမှမရှိဘူးအဲ့ဒီနေရာမျိုးကိုသူ့ကိုဆုလန့်အနေနဲ့ချပေးပါ ดาวฤทธิ์นั้นนับพี่มาตุ้มไม่เปียวบ่ป่ามาไม่รู้ดีมาเอาลุชุบเด้อเสร็จได้ถั่วได้เอาลุชุบเด้อป่ามาไม่รู้อะไรเนี่ยตุ้ก็หญ่อมมาซะรอตะจาไม่เนี่ยบ่าเปียวตรงซอตะสิอัตถิอักกัมเมนะก้อสิกั่วสินัสสิวะติป่ามาเอาไม่รู้เผ่เนี่ยหลุเตี่ยวหาเผ่ตุเตี่ยวมาเผ่เนี่ยมาอัตถะชินไหนน่ะไม่ရှိบ่เด้เนาะ သက်ရှင်မှုအတွက်လုံးလုံးအောင်ဖိုက်တင်းဖို့စာပိုက်ပဲပေါ့တရားမင်းပြောတာသစ်အဋ္ဌိအာဂမိနဲ့အကယ်၍ရှိတယ်တယောက်ဟာတနေ့ရမှာသူဟာဟိုအလုံးလုံးဖယ်လုတ်တယ်ဆိုလို့ရှိရင်နေနိုင်တယ်ဆိုလို့ရှိရင်ဘယ်သူမှအသက်ရှိနိုင်မှာမဟုတ်ဘူးတဲ့အဲ့တော့စဉ်းစားကြည့်တာဗမာလူမျိုးတွေနဲ့ဥရောပနိုင်ငံတွေတို့ နည်းနည်းစဉ်းစားကြည့်လိုက်လို့ရှင်ဥရောပနိုင်ငံတွေတို့ရှားသည့်ဥရုဟာအမတမချမ်းနဲ့ဒီဆောင်ရသည်စပမာပြေအရသည့်ဥရုဟာအကောင်းနေတယ်တိတ်မချိုးစားရရေကြီးကလည်းပဲဘာပင်ဆိုင်ဆိုင်ပေါက်တယ်ရှားသည့်ဥရုဟာလည်းကောင်းရေကလည်းပေါ်တယ်အဲ့တော့ပမာရိယတိတ်ပြီးတော့မချိုးစားရပဲနဲ့စားနေတဲ့အခါကျတော့ ပြင်းတယ်လို့ဖြစ်တာပေါ့ဥရောပကလူတွေကဘာလို့တိုးတက်ချိပွားတယ်လဲလို့ဆိုရင်သူတို့ကဖိုက်တင်းဖို့ဆပ်ပဲအသက်ရှိဖို့အတွက်ရုန်းကန်နေကြတာလေပြင်းနေလို့ရှိရင်ငတ်သွားမှာပေါ့သူတို့မှကြိုးစားမှရတာဥမာမဲ့ဆောင်းရသည့်စနိုးတွေကြဖယ်နေရာမှာဘာပဲမှတည်တည်ဝလန်းဆိုရနိုင်တာမဟုတ်တော့အဲ့ချိန်ကျ ငါ့ဒီတောင်မပဲပမာပြည်ပဲပြန်လာပြီးဆောင်းခိုးတယ်ဆိုတာရှိတယ်ဆောင်းခိုးတာအေးလို့ခိုးတာမဟုတ်ဘူးစားစရာမရှိလို့ဒီဘက်ကိုစားစရာရှိတဲ့ဘက်ပြန်လာတာစားစရာရှိရင်သူတို့နေမှဒီမလာဘူးကြွလာပိုးလာပိုးလာဝဲဝန်နေကြည့်ပါလားသူတို့နှင်းတုတယ်မှာသူတို့ကဖြန်းနေတို့ငါးတွေတို့အဲ့ဒါတွေကိုဖန်းစားတာလေစားရတဲ့အခါကျတော့သူတို့ဒီဘက်မလာဘူးလေ
စားစရာမရှိဘူးငှက်တွေကအဲ့ဒီအချိန်မှာစနိုးတွေကဖုံးသွားတဲ့အခါမှာသူတို့စားစရာလုံးဝမရှိဘူးမရှိသည့်အတွက်ကြောင့်စားစရာရှိအောင်လို့ဆောင်းခုံငှက်စာဒီပဲရောက်လာအဲ့တော့ဥရောပလူတွေလည်းသွားကြည့်လိုက်မယ်ဆိုရင်စနိုးကြနေတဲ့အချိန်မှာဆိုအစာလေးကျွတ်တင်ပြီးတော့သူ့လောင်ထားရတယ်သူတို့ရှိမှာစားစရာတော့ဆရာကျွတ်တင်လောက်တာအဲ့ဒီအချိန်မှာဘာမှဆိုင်လို့ရအောင်ကျွတ်တင်ပြီးတော့စုဆောင်သိမ်းဆည်း
jare, sakri yari di tuen jare. Raja ujiwa do de de lu. So nai na wono. Tase ati akaminan. Alok mulu pene sana ini niya. Erima. Eri lu niya miyosu are. Kosi, kwasi, nasi wadi. Pelu lu miyoma tashima maho fure. Tashino ya maho fure. Neva nata hi tome ko duwira datakasa. Era neva me shimele. Pama lom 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 ne tashimo suwa neva me shile. Me eri toa kwa. Me sa dati wa papa ya ngau le eri ko shong bubi. So, era turu piore daya lao. Tajame ne tu tane piore daya lao kli. Era gu miyaswa piaga. Hobya biro. Shihani gu me shile. Tohi nama pikui teko diwa na bindore. Takkan punya pelan ubah siwa mano. Tajami nyiha tukang ne tu. Tu lo kere kutukan ye cugu mi biu biro tu. Ata muye ni re tajami nyita ma. Diwa na dawri nana itariya dipisang resang karendo. Dawri nana di boma soya ocho de. Mimpita tau ma. Tajami nyiha bongkan le madama cire tukan le tu mi biro temui lu yare. Dawri nana di u uksu naine suai tadi shire. Alu shire tajami nama utana wiriya ta wona wari woi tadi. Chosa ato mugu amiera kongdiem biro biora le. Lupu be biora tajami. Sengka mu ma biora. Josa, lolo pernah saya aku lolo ame. Tu bongkar ni tu, nasi apa malu sih ame sila. Alu mesir ada ama josa buat tak done. Orang na wiri ada wana wadi buat tadi. Air itu jamin ni tau mabe. Tu bongkar ni bibi ada muire. Tahu ni nabi usu ya ada jamin ni tau mabe. Josa muire. Kong Yesus ku beli sila. Ita khotan bhikkhu dobita. Yandomi evan dva khati dhamavini babisita dhamana. Odayi, otheyata, kadiyata vayamitata, apadata padiyya. Anadikamata adikamaya adhisikata adhisikriya. Yasavyaya somaluyaya dhatihave. Aita jamini dhamma tu bhonga ne tu niluyara dhamma ve chusabu ve taitone ere. Eraha. Aku cuaca yang mesure, cuaca atau muhare, banyak dire, pedi wira sen, banyak dire sen, yang mau membiwa dire, pedi wira temaku, di tanda nama yang hampir pide kama, cuaca atau madale, menu pun kau nama boleh. Soloraga, siapa yang lawi? Siapa yang lari kama? Tada bapak si dia si awak tu, tada bapak si biyen negara kami si awak tu, negara kami si biyen negara kami si awak tu, negara kami si biyen negara kami si awak tu. Eden lu atau mab, minu putin dora mabo, kuma tak jamin ni dah mabe, tu bongkar ne, baru ini nadi mah. Nabuhasura Siddhinshana Khansare. Tawri na Nabi ko usure ta jamini taumabe. Chosa atomuye, cho chesuri ko chiman pyo chora. Erha, tenu dredo, pobiro louten na bore. Tadra pa huwela bi yankha na bire kama. Tiyaru diyamya maya diyin yao chosa atoma dalte. Pobiro tenten yao pa me. Ya sabya semua orang bira, dah dikawal.
Adika. Chosa Atobo. We are Sibo. Damiasavia, yet and that. Tizagago, hollow impudible. Ida copy quit and dobi tart. Chosa Ato Chendi Dale. Menu, tre. Go use the option, eh? But Josa Lucien, go use the amateur pool. Josa, Josa jam, upset dead. Josa would die on upset. Daga, do we that though? Tudia doga, tutti mado look for it. Do we run it, tutti ma, nameve, quedare. Dale the jammy, adia. ตุติราตุติมารุเสยันดารุสะตะจามิยะตาตะท่องหลอชื่อเอ่อทําไมอ่ะจ๊ะเนาะตาตะท่องยอดหลอชื่อไอ้เนี่ยทุติยะเหมี่ยวเนี่ยปะเสร็จพี่รอเลยเว้ยอธิเบยอ่ะตุรุเว้ยณะต้งสะลงหันตุรุเว้ยเนาะณะบ้งสะลงหันตุรุเว้ยอะกูโลอะตุระฤาก็สิฉิเต็ดละได้กะมาตั้วหยอดพี่รอหันดาบุ ตุตาตุติมาโหลดเตตูก็เลยต้งใหญ่ไหนออกเมนี่เลยเมยได้ขาจรตุตาโหสมมาเลยอนุฏฐังอวายามันทุกขังยัตตระทิกิสติตุติมาตัฏฐกิสสาหิเมนสัตตัตถิวะปาปยาอลุมลุเผ่ไม่จูซาเวเนชันตะทุกขะโหยะได้เนี่ยရှင်เมนตวาเด้งาโหเลยยอกปู่ไปบ่อะเด้สรว่าโหก็เลยเปลี่ยนเปล่าเด้ อัลลัตตะอนุฏฐาตานัสสะกิสสานิการีตัปปกัมมะตะไมฏฐะตะธัมมิตักกะวรันติตาอะลุมะลุเผ่บามะมะลุเผ่เนกิสบาลุมะมะลุอะเวเนอาลุงปี้สงเนเนี่ยမျိုးตู้ญ่นปะบาตู้สุฉะบาลุเอมันตะจาเมยะเปลี่ยนเปล่าชัตถะละต้ออนุฏฐาตาอิสสันตังทุกขะเมระติตุ ตุติมะตัฏฐะกิสสาหิเมนสะตัตถิวะปะปะยาอะลุมะลุเผ่เนฉันทะทุกขะยะเรสุเรเนยะโกเมนยอกตวางั้นโกเลปูปีซออกัมมุนะเตวะติฏฐะตักกะวินีมุยันทุกขะเนบามะมะลุวะเวเนฉันทะทุกขะยะเรเนยะตุโลจินเนอะตอกะสวยยังไม่ศีวุอนุบายะตะสิทธิ์เป็นมันยังไม่ศีวุเอริสุละเมียวตู้ไปบาก ตาสิอธิอกามินะโกสิกวาสินาสิวดีอะลุมลุเผ่เนี่ยซ่าได้เนี่ยซะบดุมาได้อัตถิมาบ่ฮู้เอ้อล่ะนิพพานแม้ဖြစ်တယ်มิ้นเอริเวยောက်ออกตัวง่าโหละขอตัวลุဆိုပြီးတော့นิพพานก็ล้วยပြီးတော့ตันเตยาเด้มาฉันทะทุกข์ยะနိုင်เนี่ยเนี่ยไม่ศีวุลุติโลโซโลดาบ่เนาะเอ้อล่ะลุตะจาเมญญะอะลุจู้ซะบ่ ไตตรณะဖြစ်တယ်နောက်တစ်ဒုက္ခကတော့ပရိကြီးထဲမှာပါတယ်တစ္ဆက်ကဒုက္ခတစ္ဆက်ကဆိုတာအောင်းတကုံအပြအလံပြအလံထိပ်ဖြားလို့ဒီလိုဒီပဲရတယ်အဲတစ္ဆက်ကဒုက္ခတော့အလုံးနဲ့ပြည်ထဲမှာကြားဘူးကြတယ်အဲ့ဒါကိုမသားရအောင်ပြောပြမယ်ဒီမှာလည်းမြတ်စွာဘုရားယဟန်ဤဟောတယ် ရှင်းတော့ကအဲ့ဒီဝါနဲ့အတူတာစစ်ပွဲကြီးတစ်ခုဆင်းရွက်ကြတယ်တဲ့အဲ့ဒီစစ်ပွဲစစ်ထွက်တော့မယ်ဆိုတဲ့အခါမှာတရားမင်းကြီးကဒါဝရင်သာဒီဝါတွေကိုမိန်ကုန်ပြောတယ်အဲ့မိန်ကုန်ပြောတဲ့ထဲမှာအချင်းတို့မင်းတို့စစ်ပွဲရောက်တဲ့အခါမှာ ကြောက်တဲ့တုံလှုပ်တဲ့ကြသိန်းထားတယ်ဆိုလို့ရှိရင်ငါရဲ့အလံတကွန်ထိပ်ပြောင်းလှမ်းကြည့်လိုက်ကြတရားမင်းကြီးကိုယ်တိုင်ရှေ့ကနေပြီးတော့ခြစ်တက်တယ်တရားမင်းကြီးကိုယ်တိုင်ရှေ့ကနေခြစ်တက်တယ်အောင်းလံလွှင့်ပြီးတော့ခြစ်တက်တယ်အဲ့ဒီအောင်းလံထိပ်ဖြားကိုကြည့်လိုက်ကြဟောအဲ့ဒီအချိန်မှာမင်းတို့ကြောက်စိတ်ဝင်လာရင်အဲ့ဒါကိုကြည့်လိုက်တဲ့ အဲ့လိုကြည့်လိုက်လို့ရှိရင်မင်းတို့ကြောက်စိတ်တွေလမ်းစိတ်တွေကြက်သိမ်းမှုညင်ထားတာတွေပျောက်သွားလိမ့်မယ်တာတစ်ခုအကယ်၍ငါရဲ့အလံထိပ်ဖြားကိုမကြည့်မိဘူးဆိုလို့ရှိရင်ငါရဲ့ဒုတိယနေရာမှာရှိတဲ့ပစာပတိနတ်မင်းကြီးရဲ့အောင်းလံထိပ်ဖြားကိုကြည့်လိုက်မ
မင်းတို့ကြောက်စိတ်တွေပြေးလိမ့်မယ်အကယ်၍ပစာပတိနာမင်းရဲ့အွန်လိုင်းထိပ်ဖြားကိုမကြည့်ဘူးဆိုလို့ရှိရင်လေဝရုဏဆိုရယ်နာမင်းကြီးရဲ့တတိယနာမင်းကြီးရဲ့အွန်လိုင်းထိပ်ဖြားကိုကြည့်လိုက်မင်းတို့ကြောက်စိတ်တွေပြေးလိမ့်မယ်။ တရားမင်းကသူကိုယ်တိုင်ရဲ့ပစာပတိနော်ပစာပတိနတ်မင်းဝရုဏနတ်မင်းဣဒနာနတ်မင်းအဲ့နတ်တိနတ်မင်းကြီးတွေရဲ့ရှေ့ကမမရက်သွားနေတာကိုကြည့်ရင်မင်းတို့ကြောက်စိတ်ပြေးလိမ့်မယ်တရားမင်းကြီးပြောတဲ့စကားကိုမြတ်စွာဘုရားကယဟန်နေကိုပြန်ပြောပြတယ်ယဟန်တို့တရားမင်းကြီးပြောတဲ့အတိုင်းတရားမင်းရဲ့အောင်းလန်တကုံကိုကြည့်လို့ သောမဟုတ်ပဇာပတိနတ်မင်းကြီးရဲ့အောင်းလန်တကုံကိုကြည့်လို့သောမဟုတ်ဝရုဏနတ်မင်းရဲ့အောင်းလန်တကုံကိုကြည့်လို့ကြောက်စိတ်ပြေးခြင်းလဲပြေးမယ်မပြေးခြင်းလဲမပြေးဘူးတဲ့ဖေဟာဒါတော့ဖေဟာပြောတဲ့စကားနော်ဟာတရားမင်းကြီးကြောက်စိတ်ပြေးမယ်လို့ပြောတာအဲ့ဒါကိုကြည့်ရင်ကြောက်စိတ်ပြေးခြင်းလဲပြေးမယ်မပြေးခြင်းလဲမပြေးဘူးတဲ့ဘာဖြစ်လို့လဲဆိုရင် တရားမင်းကြီးကိုယ်တိုင်ကိုယ်ကရာဂမကင်းဘူးဒေါသမကင်းဘူးမောဟမကင်းဘူးကြောက်တတ်တယ်တုန်လှုပ်တတ်တယ်လန့်တတ်တယ်ထွက်ပြေးတတ်တယ်သူကိုယ်တိုင်ကအကြောက်သမားပဲလေသူလည်းမနိုင်လို့ရှင်ထွက်ပြေးတာပဲခိုးဘက်ကစင့်အားကြီးမလာရင်သူလည်းပြေးတာအဲ့တော့သူကိုယ်တိုင်ကကြောက်စိတ်ရှိတာဖြစ်သွားကြောင့်သူကိုယ်တိုင်ကလန့်ပြေးတာဖြစ်သွားကြောင့် အเจ้าစိတ်ပြေးခြင်းနဲ့ပြေးမယ်မပြေးခြင်းနဲ့မပြေးဘူးအဲ့တော့ဒါနဲ့ပတ်သက်ပြီးငါလဲမင်းတို့ကိုအခုလို့မှားမယ်ဆိုပြီးတော့ဖះဟောတယ်ငါလဲအခုတရားမင်းပြောသလိုပြောမယ်မင်းတို့တော်တယ်မှာဖြစ်စေသစ်ပင်အောက်မှာဖြစ်စေစိတ်ငြိမ်းတဲ့เจ้าမှာဖြစ်စေနေရင်ထိုင်ရင်เนี่ยเจ้าစိတ်ဝင်လာတဲ့ဆိုရင်အဲ့ဒီချိန်မှာငါတတိယလိုက်ဣတိပိသောဘဂဝါရဟံသမ္မာသမ္ဗုဒ္ဓဖះကုန်တော်
ตาตะคู่อเกยฤงาโหตริมยาหุสิยงาฮ้อเดตยาหุสัญญะไลตริยาไลตริยาไลลุสิมิ้นุจ้าวใส่ปี่ตัวเลยเมอเกยฤตยาโหตริมยาหุสุรุสิงตังฆาฤโหตริยาไลเดอริยะตังฆาฤเยคงเจตุฤโหตริยาไลเดอริตริยาลุสิมิ้นุจ้าวถาลันนาจะติมุญญิถาราฤเปี่ยวตัวเลยเมบาผิดลุโดบาผิดลุ ปล่อยไม่รู้งาเปล่าเราตะทางก็ด้อยไปกวยร่าตมันตมุโดปูโซทุกข์ขันธ์หมู่ได้เนี่ยสอพะหาวิตรากอลงวะรากะไม่ศีวกินเนี่ยสากะฤอารมณ์กินตัวได้วิตรดอดอดอดาแล้วไม่ศีววิตรโมหโมหแล้วไม่ศีวอปิรุเบรมมันไม่จောက်ตับผู้จောက်ใส่กုံนี่บิอสัมบิโกขัดเตยอขัดเตยอสอ ดูดกลงจัตติตีตัวเราไม่ผิดผู้อนุตตรติลั่นน่ะဖြတ်น่ะไม่ရှိဘူးอัปปลายิเบรมมาถั่วปี้มาหมอผู้ถั่วปี้ล่ะไม่ရှိဘူးเจ้าเห็นปี้ล่ะเว้ยลูกอ่ะถั่วปี้ล่ะเว้ยเออเนี่ยสอบอย่างอ่ะอปิรุเจ้าแล้วไม่จောက်ผู้อัสสัมปิจัตติตีล่ะแล้วไม่ရှိဘူးจောက်ปี้ส่วนลูกอ่ะตะคาเด้ตะโกลงโหต่องเต็นตัวละเด้อนุตตรติเบรมมามะลั่นมูอัปปลายิเบรมมาแล้วถั่วไม่ปี้ โซบีเมียนสอบยากะอิฏฐะโมหสปะกวะอิฏฐังโหตวานะตุกะโตอัฏฐปะรังอิฏฐะโรสะดีโลยะหันนี่ก็ပြောပြီးတော့ဆက်ပြီးတော့ဒီစကားကိုမရှိပါတယ်တဲ့ဒါဘုရားကိုယ်တိုင်မရှိတာပါတော့အရင်ကြီးရုက္ခမူလေးဝါတုံညာကရေဝပိခောအနုတ္တရိထသံဗုဒ္ဓံဘယံတုံမာကနောတိယအေးတပင်တောမှာပဲတောထဲမှာဖြစ်စီတပင်အောက်မှာဖြစ်စီ စိတ်ငြိမ်တဲ့เจ้ามาစိတ်ငြိမ်တဲ့เจ้าဆိုတာဘသူမှလူသူမရှိတဲ့เจ้าတုံညအခါရလူမနေတဲ့အဆောက်အဦဆိုရင်လူတွေကထင်တယ်လေတယဲနေတယ်လို့ထင်လူမနေတဲ့အိမ်ကြီးဆိုကြောက်တယ်လေလူသူမရှိဘူးတယောက်တည်းဆိုရင်စိတ်ကချောက်ချာခုခေတ်တော့ကတယဲနေတဲ့အိမ်နဲ့နောက်တယဲချောက်တဲ့ဟိုတယ်ခန်းတို့ကတော့ရှိတယ်လေကြောက်ကြတယ်
เตชောက်တဲ့ဟောတဲ့ကံเตชောက်တဲ့ဘံကလေးတို့ချောက်တယ်လူတွေအဲ့ဒီမှာအဲ့လိုချောက်တဲ့နေရာရောက်သွားလို့ရှိရင်အနုတ္တရိထာတံဘုဒ္ဓံမြတ်စွာဘုရားကိုသတိရလိုက်ကြတယ်ဘယံဒုမကနောတိယမင်းတို့မှာချောက်စိတ်တွေပြောက်သွားလိမ့်မယ်နောစီဘုဒ္ဓံတရိယထဘုဒ္ဓရဲ့ခုံးကိုသတိမရဘူးဆိုရင်လောကစိတ်ထံတရားတဖန်လောကရဲ့အကြီးကဲ လူတွေထဲမှာမြတ်ဆုံးပုဂ္ဂိုလ်ဖြစ်တဲ့ဗုဒ္ဓကိုသတိမရဘူးဆိုရင်အထဓမ္မံတရိယထနေယနိကံသူတွေတိတ္တာတကယ်ကိုကျင့်ကျင့်တဲ့တိုင်အကျိုးသက်ရောက်မှုကိုဖြစ်တဲ့မြတ်စွာဘုရားအမှန်ကန်ဟောထားတဲ့တရားဓမ္မတွေကိုသတိရလိုက်ပါသွားခါတော့ဘဂဝတာတံဘောဆိုခုံးနေတဲ့သတိရလိုက်ပါအဲ့ဒါဆိုရင်ကျောက်စိတ်တွေပြေးသွားပါလိမ့်မယ်နောစိတမ္မံတရိယထနေယနိကံသူတွေတိတ္တာ တဏှာဝကထုံးဆောင်ပေးတဲ့မြတ်စွာဘုရားကမင်္ဂလာဟောထားတဲ့တရားဓမ္မကိုသတိမရဘူးဆိုရင်အထသံဃံတရိယထဗုညာခေတံအနုတ္တရာအကောင်းဆုံးလယ်မြေတစ်ဖွဲဖြစ်တဲ့တန်ခါကိုသတိရလိုက်ကြပါတဲ့မင်းတို့ကြောက်စိတ်တွေပြေးသွားပါလိမ့်မယ်အေဝံဗုဒ္ဓံတရံတဏံဓမ္မသံဃေစပိခောရှန်တို့ဘုရားကိုသတိရမယ်တရားကိုသတိရမယ်တန်ခါကိုသတိရမယ်ဆိုလို့ရှိရင် မင်းတို့မှာကြောက်စိတ်တွေလည်းပျောက်သွားမယ်။တော့ကြောက်လွန်အားကြည့်လို့စက်တိသေးသွားတာဆိုတာလည်းမဖြစ်တော့ဘူး။စက်တိမွေးခြင်းတွေထားတာဆိုတာလည်းဘယ်တော့မှမဖြစ်တော့ဘူးလို့မြတ်စွာဘုရားကတစ္ဆက်ကတုတ်တံဟောတာ။အဲ့ဒီတစ္ဆက်ကတုတ်တံဆိုတာဟာဒီပိယိတ်ထဲမှာတော့အမုန်းလေးပါတယ်။ ရသနုတရဏိနာပိအန္တလိခေပိပါဏိနောသတ္တကတုတ်ကိုတတိယလိုက်တာနဲ့ကောင်းကင်မှာဖြစ်စီဟိုထောက်တရရတတ်တယ်ဆိုလိုတာကလေမြန်နေပါလေစီးတဲ့ကမှလည်းတဇက်ကတုတ်ဘုရားကိုအောင်ပြုလို့ရှင်အကယ်၍လေမြန်နေပါလေပြတ်ကြရင်တောင်မှပဲအောက်ကချုံဖို့ပေါ်တော့ဘာလို့ကြာပြီမသေးဘူးပေါ့လေထောက်တရရတယ် ရကြောင့်တဇက်ကပြိတ်ကိုတတိယဖို့တဇက်ကပြိတ်တံမန်ရခတုသီဟိုကျွန်းမှာစေရီတစုတုတ်တင်ရှင်းနေတဲ့အချိန်မှာခြေကျော်လက်ကျော်ဖြစ်ပြီးယဟန်တို့ဘာစေရီအပေါ်ကနေပြုတ်ကြပြုတ်ကြတော့အောက်ကနေတဲ့ယဟန်ကြီးကအာတဇက်ကသုတ်ကိုတတိယလိုက်တဇက်ကသုတ်ကိုတတိယလိုက်ဆိုအဲ့ဒီယဟန်ကကြောက်ကြောက်လန့်လန့်နဲ့တဇက်ကသုတ်ကဲတော့မှုပါပေါ့အဲ့ဒါနဲ့ အောက်ကျလာတဲ့အခါမှာအုံနှစ်ချက်ကထွက်ပေါ်လာပြီသူခြေတော်ကိုအောက်ကခံလိုက်တော့သူကအောက်ထောင်ပြုတ်ပြကြတော့ယတ္တိရဖြစ်တဲ့ဆိုတဲ့ဇလန်လေးကိုထက်ကြတာကမတန်တင်ထားတယ်အဲ့ဒါကြောင့်မို့လို့ယတ္တနုတရဏိနာပိအန္တလိခေပိပါဏိနောတဇက်ကတုတ်ကိုတတိယယုံနဲ့ပဋိဋ္ဌာပတိကိစ္ဆန္တိပူမိယဝေယသဗ္ဗရာ ပြေကြီးပေါ်မှာလိုပဲကောင်းကင်မှာလည်းပဲထောက်တရားတွေကိုရနိုင်တယ်ဆိုတော့အမုန်းခတ်တာလေးပါတာထက်ကတာကပြထားတယ်ပါဠိတော်မှာတော့မရှိဘူးမြတ်စွာဘုရားကအဲ့ဒါလို့တရားမင်းကြီးရဲ့နှစ်တိကိုမင်းကုန်ပြောတဲ့အတိုင်းပဲယဟန်တွေကိုလည်းပဲငါ့ကိုတတိယရဲ့မင်းတို့ပြောက်ကြမယ်ဖရာတရားတန်ကရတနာသုံးပါးကိုတတိယခြင်းအဖြစ်ကြောက်ရွံ့ခြင်းစိတ်မွေးခြင်းထားခြင်းပြောင်းနိုင်တယ်ဆိုတော့ကို ဟောတာဒါအဲ့ဒီတဇက်ကတုတ်ကတတိယမြောက်တက္ကတယုံမှာဟောတဲ့တုတ်တာဖြစ်ပါတယ်တရားချက်ခင်သူတော်စင်ပြိဋ္ဌာန်ပေါင်းတို့ပိဋကတ်တော်လာတရားမင်းအကြောင်းဟာယခုလိုတရားမင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမြတ်စွာဘုရားကဟောတာဖြစ်ပါတယ်တရားမင်းရဲ့တိခံစိတ်တွေတရားမင်းရဲ့ဒီကုသိုလ်ကောင်းမှုတွေအကြောင်းကိုလည်းပဲနောက်တုတ်တန်နေမှာဆက်လက်နာယူကြမှာဖြစ်တယ်ဒါကြောင့် တရားမင်းကြီးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောလို့ရင်ကတော့ကြိုးစားအထောက်ဖို့ရအကြတဲ့တွေကြုံလာတဲ့အခါဘုရားတရားတန်ခါယရဏသုံးပါးကိုအာယုပြုခြင်းအဖြစ်ကြောက်စိတ်တွေပျောက်ကင်းနိုင်နေတဲ့ဆိုတဲ့အကြောင်းရင်အကားဝယ်ဖြစ်တဲ့အကြောင်းကိုဟောကြားလို့ရင်ဖြစ်တယ်ဆိုတာမှတ်သားပြီးကြိုးစားအထောက်နိုင်ကြပါစေကုန်သတည်း Shizhe Chaya Shimpeya Peya Rvido Rodi
ธรรมะอติญญาชาสิมาตาลินนิพพานฉันตาโกยมอบอยู่ในบาตอเจ้าธรรมะอติญญาชาสิเตยังสิตัญญะเลยธรรมะตะเป็นสิ้นจิ้นบาปิโลจะอยู่อมตะฐานะธรรมทานะเตียหลุรโกปิหลุจะบากุ๋นอิเตียတော့မြတ်ကိုရိုတိလေးမြတ်စွာမမတ်သာသာအာယုန်ထားလေနာကြားကြပါကုန်၏တရားတော်မြတ်ကိုတတ္တပဝုထုအစွစွတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုပ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်အစွစွသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံဖြစ်ပါစေတည်းဤကောင်းမှုဤဖို့ပါကကိုအမိအဖအဖို့ဖွာရှင်မျိုးညတိတို့အားကုသိုလ်အမြဝေငှပါကုန်ဤသာသနာတော်ဆောင်းနံလောကဆောင်းနံတို့အားကုသိုလ်အမြဝေငှပါကုန်ဤ32ဘုံကျင်းနေကုန်သောလုံးစုံများစွာတတ္တဝါတို့သည်ကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း